ဲ့ဘောနဲ့တွဲရမဟုတ်လားလို့ဘောနဲ့ကတော့တွဲရပဲလိုင်းမဟုတ်ဘောပြုတ်သွားတာလေသူကမြဲနေလေးလားလို့ဒီမိဘာမှနေနေဒီမှာပြောတာပေါ့ပြောတယ်ဆိုတာဟိုကျွန်တော်တို့ကဟိုဟိုရုပ်ရှင်ရိုက်တာတဲ့ကျွန်တော်တို့အပေါ်အုပ်စုလိုက်ကြီးအပျော်ကြီးထွက်တယ်လို့ကျွန်တော်တို့အဲ့လိုနေခဲ့ကြတာပေါ့အဲ့တော့ကျွန်တော်တော်တော်လေးပျော်ဖို့ကောင်းပါတယ်အဓိကတော့ရုပ်ရှင်ရဲ့ဟိုဇလန်းမျိုးစားတယ်အဲ့လိုမျိုးခီးထွက်ရင်နဲ့ကြုံနေဆိုတဲ့ဇလန်းမျိုးလုပ်ထားတယ်ဆိုတော့ကျွန်တော်တို့တသားတည်းဖြစ်သွားတယ်ပေါ့လေမြေမကျန်ခေါင်းလေး flower flower နဲ့ပြေးနေရဦးစားမလေးကြနေလှတယ်ကွာတကယ်တရေမလေးတိုင်းလေညာမလေးမူလိုက်တာဘာဦးလေးလည်းမလို့အဲ့လိုကတော့ဟိုကိုအရင်ရိုက်ချင်တဲ့ဟာမျိုးကဆက်ဆက်ရတော့ချစ်နေရတော့ပေါ့လေဟိုဈေးကွက်မှာဟိုအစီပြေနိုင်တဲ့ဇက်အေမျိုးစားလေးဖြစ်ဖို့လိုသေးတာဟိုဘာပဲပြောပြောရင်းနှီးမှုတစ်ခုဆိုတာအကျိုးမြတ်အတွက်မျှော်ကိုးကြတာပဲအဲ့တော့ဟိုကိုအရင်ရိုက်ချင်ပြီးတော့ဈေးကွက်မှာဟိုပြည်သက်အတွက်သိပ်ပြီးတော့ဟိုကြိုက်လိမ့်မယ်မတင်နဲ့ဆက်လမ်းမျိုးစားဆိုတော့ကိုပစံပြီးထုတ်ရရမတ်တရားတော့ဟိုအဲ့ကားလေးရဲ့တော့ပျော်ဖို့ကောင်းပါတယ်ဟိုကြာလဲကြာပြီဆိုတော့ကျွန်တော်ထင်တယ်9နှစ်လောက်ရှိပြီလားအဲ့တော့ကျွန်တော်တော့သိပ်ပြီးတော့ကြက်ဆက်ဝင်ကနေမမှတ်မိဘူးဖြစ်နေတယ်တော့ကြာမှပြန်ကြည့်ရအောင်ဟုတ်ဆက်ပုံစံကတော့ဒီတီတီနဲ့ဟိုရှင်မောကသူတို့အတွေ့အကြုံကျွန်တော်တို့ချင်းထဲတာပေါ့လေအဓိကတော့ကျွန်တော်တို့ခံလိုက်ရတာပေါ့အဲ့လိုဖရိတ်လေးတော့တာတာပါသူတို့ကိုဂျင်းပြန်မထည့်လိုက်ရပါဘူးကျွန်တော်တို့ယူခံလိုက်ရကိုကြီးလိုမျိုးဖတ်တာကပြည့်စုံတဲ့ယောက်ျားတစ်ယောက်ကိုညာလေးကပဲငင်းရမှာညာကဲရရမော်ဒီကတော့ဒါကတော့ entertainment တစ်ခုပါပဲကျွန်တော်တို့ဒါတွေကဟိုပညာပေးတဲ့ဟိုဇလန်းမျိုးစားလည်းမဟုတ်ပါဘူးဒါဟိုပျော်ရွှင်ရင်မောစင်မဲ့ဇက်မျိုးစားဆိုတော့ပရိသတ်တွေတပေါ်ပါလိနေဒါဖြောပြမှုတစ်ခုပေးနိုင်မယ်ကားမျိုးပါကြပြောတာပေါ့ပြောတယ်ဆိုတာဟိုကျွန်တော်တို့ကဟိုဟိုရုပ်ရှင်ရိုက်တာတဲ့ကျွန်တော်တို့အပေါ်အုပ်စုလိုက်ကြီးအပျော်ကြီးထွက်တယ်လို့ကျွန်တော်တို့အဲ့လိုနေခဲ့ကြတာပေါ့အဲ့တော့ကျွန်တော်တော်တော်လေးပျော်ဖို့ကောင်းပါတယ်အဓိကတော့ရုပ်ရှင်ရဲ့ဟိုဇလန်းမျိုးစားတယ်အဲ့လိုမျိုးခီးထွက်ရင်နဲ့ကြုံနေဆိုတဲ့ဇလန်းမျိုးလုပ်ထားတယ်ဆိုတော့ကျွန်တော်တို့တသားတည်းဖြစ်သွားတော့ပေါ့လေမြေမောင်ချန်ခေါင်းလေး flower flower နဲ့ပြေးနေရအုပ်စုဆောင်မလေးကြနေလှတယ်ကွာတကယ်တရေမလေးတိုင်းလေညာမလေးမူလိုက်တာဘာဦးလေးလည်းမလို့မယားတို့ကျွန်တော်တို့ညာညာဆိုလေတော်နဲ့မအိကြောက်ဘူးစကားထိုင်ပြောကြရတယ်။အမှကျွန်တော်တို့မနေ့ကျလို့ရှိရင်ကျွန်တော်စစောထပြီးရုပ်ရှင်ကြရတယ်။အဲ့လိုမျိုးပါပဲ။နေဒီမှာထွက်လို့ရှိရင်အဲ့လိုဘီစီဝိုင်းမှာရရင်တော့ကျွန်တော်တို့ငုကအဲ့လိုပါပဲ။ညာဆိုစုပင်ပြီးရင်ကျွန်တော်တို့ထိုင်ပြီးစကားပြောကြစားကြတောက်ကြမနေ့ဆိုရင်စောကြီးထပြီးရိုက်ကြအဲ့အဲ့လိုတာပဲအမှတ်တရပါ။အဲ့ကြိုက်ရဖူးတာပေါ့ဗျာ။ရဖူးတာကျွန်တော်တို့ကန်းချီမှာကတော်တော်များများတော့ဟိုပေါ့ခါတာကားများတာပေါ့လေ။ကန်းချီမှာကျတော့ကျွန်တော်တို့အပျော်နဲ့ပဲသွားကြတာများတာပေါ့။ကန်းကြီးမှာတည်တဲ့ဇာတ်ရင်တော်တော်များများအပြုံနဲ့အပြောရတ္တကိုပြီးတဲ့ဟာတာရတ္တကိုပြီးတဲ့ဇက်အမျိုးအစားဆိုတော့လေဟာတာကားကြီးပဲပေါ့လေတို့လည်းထိလိုက်နဲ့လို့အဲ့လို့ရှိရင်ဖတ်တဲ့ရင်တော့ဖတ်ရအောင်နန်းလေးပဲနန်းရမှာတော့လောက်ပဲဒီမှာဒီမှာလေးကဘာတွေးတော့မှမရှိဘူးရေတော့တော့ရေးသားတာနော်ဒီမှာလေးနော်အဲကောင်းပါတယ်ကျွန်တော်ရိုက်ကူးရေးမလုပ်တာကြားရင်ဆိုတာကတော့အဓိကတော့ဟိုပါပဲဘာလို့လဲဆိုတော့ဟိုကျွန်တော်တို့ဇလန်းမျိုးစားလေးနဲ့ကျွန်တော်ပါဝင်ရမယ့် character လေးကိုဒီ assi assi လို့လိုက်တဲ့တို့ကြောင့်နည်းနည်းလေးဟိုဇက်ကားလေးမစိတ်ပဲဖြစ်သွားတာ။ဘာလို့ဆိုကျွန်တော်လုတ်ကူးနေတာပုံစံကြီးပဲကျွန်တော်ဆက်မလုပ်ချင်တော့ဘူးပါတယ်။အဲတော့ဒီ brain တက်တွက်ပေါ့ကျွန်တော်အတွက်ပေါ့အားလုံးဟိုအသစ်နဲ့ကျွန်တော်လည်းဟိုလုတ်ရတာအသစ်ဆက်ဖြစ်မဲ့ character ခုပဲကျွန်တော်ရင်ပုံတော့လာသမျှမရိုက်ဖြစ်တာလည်းပါပဲ။ကောင်းပါတယ်ဒါ entertainment ကလူတိုင်းအတွက်လူနေတာပဲ။ဖြောပြမှုခံတာလူတိုင်းအတွက်လူနေရဆိုတော့အားလုံးအတွက်ဟိုအမှုပညာသမားတွေလည်းအဆင်ပြေကျွန်တော်ဒီလိုဝင်နေတဲ့ပရိသတ်တွေတွေလည်းအဆင်ပြေပါအောင်။ဒါတော့ဘဝလေးက live တွေကိုပြန်ရိုက်တာပဲလေ။ဟို live ကအမျိုးမျိုးရှိကြတာ။ဘဝတွေမျိုးမျိုးရှိကြတော့ဒါအိမ်တော်ကြီးမှလည်းအဆင်ပြေတဲ့အိမ်တော်ကြီးရှိဆိုအဆင်မပြေတဲ့အိမ်တော်ကြီးလည်းရှိကြတာ။ဒီကအဲ့ဒီပုံမှာဟိုရိုက်ကူးကြတယ်ဆိုတော့ဒါဘဝလေးကဇက်အိမ်တွေဖြစ်နေတဲ့အကြောင်းဒါပဲ။လူတွေကိုကြိုက်တယ်လို့ပြောတာ။ခုနကျွန်တော်ပြောဆိုပေါ့ကျွန်တော်လုပ်ချင်တဲ့ character မျိုးမှပဲလက်ခံပြောပါမယ်။အဲ့လိုကတော့ဟိုကိုအရင်ရိုက်ချင်တဲ့ဟာမျိုးကဆက်ဆက်ရတော့ချစ်နေရတော့ပေါ့လေဟိုဈေးကွက်မှာဟိုအစီပြေနိုင်တဲ့ဇက်အေမျိုးစားလေးဖြစ်ဖို့လိုသေးတာဟိုဘာပဲပြောပြောရင်းနှီးမှုတစ်ခုဆိုတာအကျိုးမြတ်အတွက်မျှော်ကိုးကြတာပဲအဲ့တော့ဟိုကိုအရင်ရိုက်ချင်ပြီးတော့ဈေးကွက်မှာဟိုပရိသတ်အတွက်သိပ်ပြီးတော့ဟိုကြိုက်လိမ့်မယ်မတင်တဲ့ဇက်လမ်းမျိုးစားဆိုတော့ကိုပစံပြီးထုတ်ရတယ်အဲ့လိုကြီးတော့ဟိုအကြီးတော့မပြောချင်ပါဘူးဒါကျွန်တော်စိတ်နဲ့ကျွန်တော်ပါပဲကျွန်တော်အတွက် character အသက်ဆန်းလေးတစ်ခုအခုဘယ်လိုကောင်းလဲကိုလုံးနေကြ character မဟုတ်တာကိုပဲကျွန်တော်လုံးချင်တဲ့အတွက်ကြောင့်ပရိသတ်တော့ကကျွန်တော်ရိုက်ထားတဲ့ကားကြီးအများကြီးရှိရတယ်ညုံတင်ကြလေးတွေလည်းရှိပါတယ်အဲ့တော့အဲ့ဒါလေးတွေညုံတင်လာရင်တော့ပရိသတ်နဲ့တော့အဆက်မပြတ်ဘူးပေါ့လေ
အများကြီးကြံမှသိရရိုက်ထားခဲ့တယ်။တစ်ခုနဲ့မဟုတ်တစ်ခုတော့ထိတွေ့နေရပါပဲ။အခုကရုပ်ရှင်ကကျွန်တော်မရိုက်တာမဟုတ်ဘူးရိုက်နေတယ်။ရိုက်နေဆိုတော့ကျွန်တော်ခုနပြောဆိုတော့ကျွန်တော်လုပ်ချင်တဲ့ character မျိုးဆိုကျွန်တော်ရိုက်တယ်။အခုလက်ရှိလည်းကျွန်တော်ရိုက်နေတာရှိပါတယ်။ဟိုအရင်အတွက်များများကြီးနဲ့ခက်စစ်စစ်ကြီးတကားပြီးတကားတကားပြီးတကားရိုက်နေတဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်။အဲ့ဒါကစေစားတစားလောက်တော့ပြန်ကွာသွားတော့ဘူး။ဘယ်လိုလဲဆိုကျွန်တော်တလမှာဥပမာသဘောကနှစ်ကားရိုက်တယ်ဆိုလို့ရှိရင်ကျွန်တော်အခုမှ3လလောက်4လလောက်နေမှာတကားရိုက်တဲ့ပုံစံဖြစ်သွားတယ်။ music ကတော့ trade room လို့ပြောပါဘူး။စိတ်အတာပြေတပုတ်စားနှစ်ပုတ်စားတော့အဲ့လိုမျိုး recording တွေလေးယူပြီးတော်တော်တင်ထားရလေးလို့ရှိရတယ်။ဒါပေမဲ့ public ခဲတော့မချပြသေးဘူး။ကွာသွားဟိုအတာပြေစုကားလေးလို့ရှိတယ်။ trade room ကတော့ trade room တော့မရှိဘူး။အဲ့လိုသင်းလေးပါရီဆိုတာမျိုးတော့ရှိကောင်းရှိမှာပေါ့။သင်းအဲ့လိုမျိုးသင်းဆိုရဲ့ show လေးတွေတော့ရှိကောင်းရှိမှာ။ဘာလို့လဲဆိုကျွန်တော် music ကိုဝန်ဆောင်တာပါခဲ့တာ။အရင်ဆုံးmusic ကကျွန်တော်ကိုယ်ကပထမဆုံးလုပ်ပြနေတာဆိုတော့အဲ music လေးတချင်းလေးပါလို့နည်းနည်းပါးပါးပြည့်တဲ့နယ်လို့ပြောဆိုတဲ့စိတ်လေးကိုရှိပါတယ်။အခုအများကြီးတော့မရှိပါဘူးခင်ဗျ။ဟိုကျွန်တော်တို့အခုလောလောဆယ်တပွဲနှစ်ပွဲဆိုလိုက်တာအာသာပြေသွားရေဆိုစတိုက်ကြီးတော့ဆိုလို့မရှိဘူး။မရှိပါဘူးခင်ဗျ။ရပါတယ်။ဒါကျွန်တော်ပိုင်နာမှာမဟုတ်ဘူး။အားလုံးသုံးလို့ရတာ။အဲဟိုကျွန်တော်ရိုက်ထားခဲ့တဲ့ကားတွေကအများကြီးရှိပါတယ်။အခုဒီလိုယုံနေတဲ့ကားမျိုးပေါ့နော်။ဒါကျွန်တော်လည်းငယ်ငယ်ကားလေးလောက်ပဲ။အဲအဲ့ကားလေးတွေကတော့အများကြီးယုံနေဖို့ရှိနေပါသေးတယ်။အခုလက်ရှိဟိုပေါ့။ဘူးလက်ရှိဟိုအချိန်မှရိုက်ထားတဲ့ကားလေးကတော့နည်းနည်းလေးကျဲမှာပေါ့ဗျာ။ဘာလို့ဆိုတော့ကျွန်တော်ခုနပြောလိုပဲဟို character လေးကိုကျွန်တော်အရင်စိတ်ဝင်စားမှာပဲရိုက်ဖြစ်တယ်ဆိုတော့နည်းနည်းလေးတော့ကျဲမှာပေါ့။အဲ့ဒါလေး။အဲ့ဒါတော့ကျွန်တော်မသိဘူး။ရုပ်ရှင်ရုပ်ပါရုပ်တင်တဲ့ကားလေးလည်းကျွန်တော်မကြည့်ဖြစ်တော့လေ။အဲမကြည့်ဖြစ်တော့ကျွန်တော်ကားဒီဒါကျွန်တော်ထင်တယ်ဒီကားကကျွန်တော်ပြန်တင်တာဒါအခုမှသိတာ။ဘာလို့ဆိုကျွန်တော်ပါရင်ဖိတ်မှာပဲလေထုတ်လို့ရတာ။ဒါပထမဆုံးဖိတ်ခံတာ။ဒီကားတော့ကျွန်တော် character အရပဲမှုရပါပဲ။ဒီမှာအဓိကမှုရတာခုနကျွန်တော်ပြောလိုပေါ့။ဒီမှာဟိုဟာတိတိနဲ့ဟိုဟာနဲ့ရွှေမောမှုရတယ်ကျွန်တော်တို့ကိုနိုင်ရဲ့ကျွန်တော်ရဲ့ညီတို့ခေါ်ရဲ့ကိုခင်နိုင်ရဲ့သူတို့မှုရတာပေါ့နော်ကျွန်တော်တို့ဘက်ကြီးရိုက်တာပေါ့အဲကျွန်တော်တို့မှုလိုက်ရတယ်မရှိသူတို့ကြီးပဲလိမ့်မှုရတာအဲကျွန်တော်ကအဲဘတ်ကတော့အခက်မဲ့လို့ပြရတာပေါ့ဒါပေမဲ့ရှူတင်ပြီးွားရင်တော့ကျွန်တော်တို့တယောက်တစ်ယောက်လစ်တဲ့လူမျိုးတွေအမွေဇလန်းကဘာရှိလဲကျွန်တော်အိန္ဒိယရှူတင်ပြီးွားလို့ကျွန်တော်စီးပြီးပြီးတော့ရန်ကုန်ပြန်မလို့လုပ်နေတဲ့အချိန်မှာတစ်စိမ့်ဖတ်တွေ့ရဆိုပြီးတော့အဲမှာရွှေမောင်ရည်ကိုကျွန်တော်ဇန်ခရင်လူပေးတဲ့စိမ့်လားမသိဘူးအဲအားလေးရိုက်ရတာအဲဒီကားထဲမှာပါတယ်ဖြစ်တယ်အဲ့ဒါကျွန်တော်ကမန်းကနေလူတာဘာလို့ဆိုကျွန်တော်ကားကြီးရဆက်နှူးတာပြန်တော့မှဆိုအဲ့သူတို့ထဲအဲ့ဒါအဲ့တစီရိုက်မယ်ဆိုပြီးဇွတ်လို့တို့ကျွန်တော်ကမန်းကနေကောက်ထူလိုက်တာအဲ့အဲ့ဒီကတော့ကျွန်တော်လုံးနဲ့ရိုက်လိုက်တဲ့အစီအပေါ့ပျော်စရာကောင်းပါပါခင်ဗျဟိုလာကြည့်စီရင်ပါဘာလို့ဆိုကျွန်တော်တို့ကဒါပြီးသက်တွေ့တာချိုပြမှုပြီးသက်မှာဒါဒီရမယ်ဟိုပျော်စရာကောင်းကြမယ်ဒါလေးနဲ့ပြီးသွားမယ်ကားလေးကဟိုပေါ့ပေါ့ပွားလေးနဲ့ဘယ်လိုကောင်းလဲစိတ်ကြည်နေရမယ်ကားလေးကအဲ့တီတီလုံးနဲ့ဆက်ဆံပြေကြကြာကျွန်တော်လေးကိုယ့်အိမ်မှာကိုနေနေရောဘယ်နည်းမှဟိုဆက်တွေ့လောတော့တယ်လောလောဆယ်ပေါ့ဒီကာလအပိုင်းကြာပြီရုပ်ရှင်တော့ဖွင့်လိုက်တယ်ပြီးလို့ရှင်ပို့တယ်ပါကုန်တယ်ငကူရောဆိုကျွန်တော်တို့ရှိကြတာပေါ့ကားကြီးလည်းစက်တိုက်ရိုက်နေကြတာပေါ့တကားပြီးတကားဆိုတော့အများနဲ့ကကျွန်တော်တို့ကအဲ့လိုမျိုးဆက်ထားလို့ပဲအကုန်လုံးကနေတိုင်းတွေ့နေကြတာအခုကျတော့ကျွန်တော်တို့ကားကြီးကနည်းနည်းလေးခြားခြားပြီးရိုက်နေတော့တွေ့လိုက်ပြီးတွေ့လိုက်ပါအေးကျွန်တော်ပြောခဲ့ကြတယ်ပေါ့ဗျာဟိုတော့အများကြီးကျွန်တော်ဒီကားတွေဆိုပြောခဲ့ရတဲ့ကားတွေပေါ့နော်အများကြီးပဲကျွန်တော်အလုပ်တွေလုပ်ကြတယ်ပြောခဲ့ကြတယ်အခုကျတော့လေဟိုအသက်ရွယ်ရောကျွန်တော်တို့ရဲ့ခုနကကျွန်တော်တို့ရွေးချယ်လိုက်တဲ့အလိုပုံပဲစကားလေးတွေစစ်စစ်ပြီးရိုက်လိုက်တဲ့အနေအထားကကျွန်တော်ဟိုဟိုလူဘက်ကာလာကြီးလိုခက်ဆက်စိတ်နဲ့ကျွန်တော်ဟိုမတွေ့ကြတော့ဘူးနော်မတွေ့ကြတော့ခက်ဆက်စိတ်မပြောကြတော့ဘူးဒီပေါ်အဲ့ဘတကားအဲ့ပေါ်ဒီခုနောက်ပိုင်းရိုက်တဲ့ကားလေးတွေယုံနေလာရင်တော့အဲ့တကားဆိုတကားတော့အဲ့လိုမျိုးနည်းနည်းလေး character လေးတွေစမ်းသပ်လေးတွေမြင်ရလိမ့်မယ်လို့တော့ကျွန်တော်ပြောလင့်ပါတယ်အခုအရင်ရိုက်တဲ့ကားတွေယုံနေခဲ့မှာဆိုတော့တပြုတ်ပေါ့လေ